အားလုံးမင်္ဂလာပါအခုကျွန်တော်ဟိုတင်ဒီကိုရီးယားမှာရှိတဲ့စကန်ဆိုင်ပါเนาะကြိုက်တာယူ5000တန်းတကယ်5000တန်းเนาะဒီကိုရီးယားမှာအဲ့မှာ branded တွေအများရှိပါတယ်အဲ့မှာဘာတွေရှိမလဲဆိုကျွန်တော်လိုက်ပြပေးပါမယ်အထက်မှာစက်ဘင်းတွေရှိတယ်အင်ဂျီတွေရှိတယ်အများရှိတယ်အခုဆိုရနောင်ကလေးမိတ်ကဖြစ်ပါတယ်သူကဆက်ဘင်းတော့ဝယ်မှာဖြစ်ပါတယ်အဲကြောင့်ကျွန်တော်သူ့နောက်လိုက်လာကျွန်တော်နင်းနေတဲ့သူ့ကိုတိလာကျွန်တော်နင်းနေရတယ်ကျွန်တော်နင်းဆရာမလို့တော့စီလို့ကောင်းနေကျွန်တော်ဟိုရင်းရောက်ရင်တော့ပြန်ပြပေးမယ်နော်။သွားမယ်။ကျူဒီဇိုင်းထဲမှာကြတော့ပစ္စည်းတွေညာမျိုးဆောင်ရှိတယ်ပေါ့နော်ပစ္စည်းတွေဆိုရင်တော့ဒီအိမ်အသုံးဆောင်ပစ္စည်းတွေလည်းရှိတယ်လို့ပြီးတော့ဝတ်စားတွေလည်းအများကြီးရှိတယ်ပေါ့နော်second size ဆိုပေမဲ့လည်းဒီပစ္စည်းအသစ်တွေလည်းအများကြီးရှိပါတယ်လုံးဝမတုံးရသေးတဲ့ပစ္စည်းတွေလည်းရှိတယ်ပေါ့နော်ဥပမာဖဏတ်တွေဆိုရင်လည်းဒီလုံးဝမစီးရသေးတဲ့ဖဏတ်တွေလည်းရှိတယ်ပြီးတော့အင်ဂျီတွေဆိုရင်လည်းတချို့အင်ဂျီတွေတကယ်ပါကင်ပိတ်ပဲလုံးဝမတုံးရသေးဘူးပေါ့နော်ဒီဝါစာတွေဆိုရင်တော့ကိုအိမ်မှာပဲဟိုအိမ်မှာဝတ်ချင်တာလည်းဖြစ်ဖြစ်အလောက်ဆင်းချင်တာပဲဖြစ်ဖြစ်ဆိုရင်တော့ဒီမှာလောက်ဝိုင်းလို့တန်ပါတယ်ကျွန်တော်တို့ဆိုရင်လည်းအလောက်ဆင်းတဲ့ဟိုဝါစာတော်တော်များများဆိုရင်လည်းဒီမှာလောက်ဝဲကြတာများပါတော့ဘာလို့ဆိုတော်တော်လေးကိုတန်ပါတယ်သူကြတော့ဒီအင်ဂျီတူတွေဆိုရင်တော့5000ပဲရှိပါတယ်အင်ဂျီတူပေါင်းပြီးတော့ဆိုရင်5000ပဲရှိတယ်တကယ်လက်ရှည်တွေဆိုရင်တော့9000ပေါ့နော်ပြီးတော့တကယ်ဒီကုတ်တွေဆိုရင်တော့1000ခွဲပဲရှိပါတယ်ဈေးကတော့အဲ့လိုမျိုးအသစ်ဆိုတော့နည်းနည်းကဈေးကကွာဝါရှိပါတယ်အဟောင်းဆိုရင်တော့များ5000တန်းတွေများပါတယ်ဒီမှာうやむれうやむれうまっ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 အော်အစစ်အသားကျွန်တော်တို့သားပဲအတိတ်ပဲမိုးတော်မိုးရတယ်ဘူးအတိတ်ဆစ်ဆစ်အတိတ်ဆစ်ဆစ်မောဘုရားကျွန်တော်တို့ဝိပါလမှားနေအဲအဲ့မှာအိမ်မှာဝတ်လို့ရတယ်ဒီဟာဆိုဟုတ်အိမ်မှာတော့အဲ့ဒီမှာအလောက်ထဲမှာဆင်းလို့ရဝတ်လို့ရဒါအတိတ်တယ်ပဲဒါကပါရည်တော့တရားတယ်ဟုတ်တယ်ဒီမှာဒီမှာဝတ်လို့ရကျွန်တော်တို့ဒါတကယ်အတိတ်တယ်အတိတ်ပဲအတိတ်ပဲตัวอายุไล่บาละบ่แล้วมาแต่ละใส่ไปนี่เวยว่ามั้ยงาเวยว่ามั้ยตากระทุดิดิแท้ดิแท้เวยว่าตะแกเวยว่ามั้ยคือมาใหม่ดิอืมดิหาเนี่ยดูๆไปมั้ยล่ะดูไปงั้นตะตะแท้เปล่าไปเลยไปเกลือฮะฟังนี่พูดอย่าအာဟုတ်တယ်ဟုတ်တယ်ငါမင်းလေးကမတူတော့မင်းလေးကဟိုဘက်အတန်းဓာတ်ရောက်ကြလေခွဲထားတာ
ไปเลยคุณอาหาที่ที่หาปูใหม่เลยมันจะใช่ปูนะปูอ่ะเดี๋ยวปูอย่างนั้นมาไล่เราไปถึงมาปูมาปูมาจีละจีละดูไปอัดติดไปจะหางานของมันจีละฟองเบียร์อินจีก้าไปนี่เจอแล้วนู้นเราไม่เข้าเข้าใจใช่ไหมกูสั่งงานตัวยาโอชิระเหรองาถาวงาถาวงาถาวตั้งเว็บงาถาวหมดอืมชิวงาถาวไหมงาถาวไปหรออืมกูดีไปดีกว่ามั้งไม่ได้กูตีไปมาต้นไหมชิวเหรอเล็บไหวนะเดี๋ยวตะแคงဒီမှာဆိုရင်လည်းဒီအကွက်တွေမျိုးဆောင်ရှိတယ်ပေါ့နော်အကွက်တွေဆိုရင်တော့ဒီကောင်တိုင်းမှာတော့ဝယ်မယ်ဆိုရင်တော့ဒီလိုမျိုးအကွက်တွေကြာတစ်ထည့်ကို3,000-4,000လောက်ရှိတယ်ပေါ့နော်ဒီမှာဆိုရင်တော့9,000ပဲရှိတယ်ဒီအကွက်တွေအကုန်လုံးက9,000ပဲရှိတယ်ပြီးတော့အကုန်လုံးကအစ်စ်တွေလောင်းမမမိုးရတယ်တော်တော်လေးဟိုတန်တယ်ပေါ့နော်ဒီမှာဆိုရင်တော့တကယ်အပြင်းသွားလို့တော့ရတယ်ပေါ့နော်งานที่เฮาเต้าตัวไม่เห็นเนี่ยใช่เพราะเรางานถอนนะไม่ก็7,000เนาะ7,000 7,000 7,000 อย่างนี้ก็7,000 7,000 7,000 7,000 นะต้องได้ก็7,000 7,000 87,000 87,000 반팔 반바지 5,000 아그럼방비씨네방레시네이거다좋은옷이야지우다는거비싼옷이야다가방비씨5,000원방비이런거5,000원아또우리가나타온거아씨이가다새옷이야이거는응더사이드사이드야래좋으시네나나나타온거이거이거15,000원15,000원아또다운거야다만넌나그런저란도위어다ตัวใส่กระถาบเลยหรอเล่าเนี่ยตัวใส่กระถาสามสี่ก็กว่ากบฏอ่ะกบฏอะไรกบฏอะไรกูไหวกบฏอ่ะโอเคคนนี้ไล่กูดีกว่าเออเออเออได้ยังไงมันต้องกูถ้าบ้า1 2 3 4 15,000 3개 15,000 3개면은35,000 원35안돼대다운코그리고하나두개세개15,000원저는여기하나둘셋넷다섯다섯밖에는못참지대대35,000원35,000원더하기95,000원고당괴사장님얘는어떻게해요고칠천원고당괴안녕히야고당괴야래아지마더태고더땡나오시지마그냥그냥워타래호랜에이따블라우러에이따라쟤당괴지마에이따워타쟤당괴디하더땡여땡야과띠저땡7,000원나시7,000원나시이라더태백반바지5,000원이라더태백아떼지아떼지꺼우는비야하대와많으면봐라그런거5,000원야아럭태세우나탕그만아비농도와루야나탕나
没几来，这些要雷托我们了，没错。怎么黑大的些的？一个在大的些，黑大了围路呀。黑大黑大围路呀，一个在大围路呀。大家十八的四呀，宝贝，十八啊，当当去吧嘞。这里面有苦力嘛，十八的反正，阿拉嘛四千的，所以呢，这里面有山嘛，围路呀吧嘞。这里面有山的下，这里呀吧嘞，过夜你拿嘛不行了，起码不能三千的说，起码那山那山东山里山里山是吧嘞，起码所以，如果到明了明了吧嘞，起码嘞都山是的。哪山？哪山是的？老外的路也是的。就不是有人，爬的还是的。是的。大家看那个未来的设备变比较。电脑不，但我晓得要问一下，但我晓得是啊，是本名字呀。呀，弗雷格，你哪家吧？现在了，哎，没出来哟，可能还是没收到。哎，好着呢。对嘛，俺还把工钱嘛拿了，昨天呢。对嘛，库里啊，拿没收呢，他怕被洗的，他库被洗的，他那么好，地带蛮好的嘞，嗯，嗯。阿妈妈那哭死呀嘞！阿妈，我下都哭不死了。阿公公偷王呢？大红毛的麦偷王呢？我的佛呢？这个多少？少你这。我把 A 的挂，我 A 的单。打打八六五，打八六五。哎，那后天，高八没洗了，哎，那呢？那，高八没洗了。江山来没来？还不卡了？嗯，江山呀，江山来没呢？高人呢？高人。他因说个你未来的设备必须的吧，爸妈没收起，其他也，其他都没有也，对了，他们包了，他们包了，其他都没有也，其他阿昌都苦也收下的，其他高高其他高楼没高了，其他为他，了没，了没，其他变大变歪了 ，OK， 那你偷蛋吃吧嘞，干什么？变数嘛是的，变歪。忙着呀，大班了忙着啊。是这样吗？大班了，走。Let's go。听听那位。嗯，发了。
까까까 오 비와이 끝났어.